ရတဲ့ဒီစိတ်ဝင်စားမှုတစ်ဖြည်းဖြည်းမြင့်တက်လာခဲ့တဲ့ MMA ပွဲတွေဟာတနည်းတစ်တည်းပုံပြီးစိတ်ဝင်စားဖို့ကောင်းတဲ့တွဲဆိုင်တွေထည့်သွင်းခြင်းပါနေပြီမြန်မာနိုင်ငံမှာ MMA ကစားသမားဆိုတာနဲ့လူတိုင်းသိနေကြတဲ့မြန်မာစပုံးကအွန်လိုင်းဆိုင်ဟာဒီနှစ်ကျင်းပမဲ့ပြိုင်ပွဲမှာပါဝင်ရှင်မြိုင်ခဲ့ခြင်းမရှိပါဘူးဒီနှစ်မှာတော့ဂျိုးဝိုင်းကနေ MMA ဘက်ကိုကူးပြောင်းလာပြီးပြိတ္တအားပေးမှုရရှိလာတဲ့ဖိုတော်ဟာနောက်ဆုံးထိုးသက်ခဲ့တဲ့ရှုံးပွဲအတွက်ဒီပွဲမှာနိုင်ပွဲရယူဖို့သူဘလောက်စူးစမ်းထားလဲဘလောက်ထိပြင်ဆင်ထားလဲဆိုတာကိုအခုလို့ဆိုပါရစေ training ကတော့ကျွန်တော်တို့ဒီပထမအဒီပြီးခဲ့တဲ့ပွဲမှာကျွန်တော်ရှုံးခဲ့ပြီးတဲ့နောက်ပေါ့နော်ကျွန်တော်ရဲ့အားနည်းချက်ကိုကျွန်တော်ဒီချ analyze လုပ်ပြီးတော့အခု wrestling နဲ့ grappling ကိုကျွန်တော်အများကြီးသိချင်တာလေပြီးတော့ဝေထိုင်းအောင်လည်းဒီချလေးသိကြပြန်ဆော့ထားတာပေါ့နော်အဲ့တော့ကျွန်တော်ကတော့ဟို training ကတော့အညာတဲ့စာရင်ပြင်ထန်တယ်ကိုလုပ်တယ်ပြောလို့ရှိရင်အညာတဲ့လည်းပို့ပြီးတော့ကောင်းကောင်းကိုကစားနိုင်မယ်လို့ပြောလို့ရှိတယ်နောက်ထပ်ကစားသမားတစ်ယောက်ကတော့အမျိုးသမီး MMA ကစားသမားတူဖြစ်ပြီးပရိသတ်စိတ်ဝင်စားမှုအများဆုံးကစားသမားဖြစ်တဲ့အန်တိုနီယာဟာတီးပြိုင်ပွဲအတွက်အပြင်းထန်လေ့ကျင့်နေတယ်လို့ဆိုပါရယ်သူနောက်ဆုံးထိုးသက်ခဲ့တဲ့ပွဲကလည်းရှုံးပွဲတွေ့ကြုံထားရတဲ့အတွက်ဒီပွဲဟာအရန်အရန်ရေးကြည့်တယ်လို့အခုလို့ပြောပါရယ်ကျမရဲ့အဓိကအားသာချက် stand fight ဖြစ်မှာပေါ့နော်ဒါပေမဲ့ဒီ ground မှာလည်းကျမအကောင်းဆုံးပြင်ဆင်ထားတယ်အဓိကကတော့ကျမ ground မှာအားနည်းတဲ့အတွက် ground fight ကအဓိကကျုပ်ပို့ပြီးတော့အယူဆိုင်ပြီးတော့ပြင်ဆင်ထားပါတယ်သူကတော့ ground မှာကဒီ stand fight မှာအားလုံးကစားနိုင်တဲ့အတွက်တကယ်တော့တော်တော်လုံးဒီမှာခက်ခဲလာဆိုမခက်ခဲပါဘူးလွယ်ပါတယ်ဟုတ်ဒီနေ့ပြုလုပ်တဲ့ One Championship ပြိုင်ပွဲမှာတော့မျက်နှာတစ်ကစားသမားတူထွက်ပေါ်လာခဲ့ပါတယ်။သူဟာပရိသတ်တွေရဲ့အားပေးမှုအများဆုံးရရှိထားတဲ့ Online အဆိုင်ရဲ့တပည့်ရင်းတစ်ယောက်ဖြစ်တဲ့ Thierry Tamay ဖြစ်ပါတယ်။ American နိုင်ငံ Boxing လောကထဲကိုဝင်ရောက်ခဲ့ပြီးနိုင်ပွဲအများအပြားရယူထားသူလည်းဖြစ်ပါတယ်။သူ့ရဲ့ဆရာတူဖြစ်တဲ့ Online အဆိုင်လိုပဲပရိသတ်အချစ်တော်ကစားသမားတူဖြစ်လာမလားဆိုတာကိုစောင့်ကြည့်ရအောင်ပါ။ဒီပြိုင်ပွဲမှာလည်းသူ့အနေနဲ့ဘယ်လိုပြင်ဆင်ထားလဲဆိုတာကိုအခုလို့ပြောပါရစေ။ကျွန်တော်ဟာခုနှစ်ပတ်တောင်ကျွန်တော်ရှစ်ပတ်တောင်ကျွန်တော်ပြင်ဆင်ထားပြီတော့ကောင်းကောင်းလေးစုပြီးကျွန်တော်ဟိုလဘာလည်းကောင်းကောင်းလေးပြင်ဆင်တယ်ပြီးရင်ဟိုလက်ဝက်လည်းကျွန်တော်ကောင်းကောင်းလေးပြင်ဆင်တယ်ဟိုထူးဖို့လည်းကျွန်တော်ဆင်သင်ဖြစ်ပြီးလဘာလုံးဖို့လည်းဆင်သင်ဖြစ်ပြီးဂျွတ်ဂျွတ်ထူလောက်ဖို့လည်းကျွန်တော်အကုန်လုံးဆင်သင်ဖြစ်ပြီးလို့ကျွန်တော်ပြောချင်တယ်ကျွန်တော်အရင်ကဒီဟို One Championship မှာကျွန်တော်ထူးဖို့အရင်ကကျွန်တော်ပျော်တယ်ပြီးရင်စိတ်လည်းရင်လှုပ်ရှားတယ်ဒါပေမဲ့အခုကျွန်တော်ဟိုအမေနိုင်ငံမှာနော်ကျွန်တော်ပြင်လာပြီးတော့အဲ့လိုမျိုးကျွန်တော်လူမျိုးအရှိမှကျွန်တော်ထူးမယ်ဆိုတော့အရန်ဟိုဟာအရန်ဟိုဟာဆက်ရအရန်ဆက်လှုပ်ရှားတယ်လို့ကျွန်တော်ပြောချင်တယ်ကျွန်တော်ကအာတာချက်ဆိုတော့အဲ့ဒါကျွန်တော်ပြောဖို့အရန်ခက်တာဘာဖြစ်လို့ဆိုတော့ကျွန်တော်ကအခုကျွန်တော်ပြောတယ်လို့ဟာကျွန်တော်တို့ထူးတာလက်ဝကကျွန်တော်တို့ပမာပြည်နယ်မှာရှိပြီအဲ့ဒါကျွန်တော်တို့ဒွေးမှာရှိပြီပြီးကျွန်တော်လဘာနာကျွန်တော်ချင်းအမျိုးမှာကျွန်တော်တို့ချင်းလဘာဆိုတာရှိတယ်ကျွန်တော်ဒွေးမှာရှိပြီဆိုတော့ it's about even you know so I don't know One Championship ဟာမြန်မာနိုင်ငံမှာကျင်းပလာတာ၄ချိန်ရှိပြီးတစ်နှစ်တည်းတစ်နှစ်ပြည်သက်အားပေးမှုတွေကလည်းပုံမှန်များပြားလာပါတယ်။ One Championship ကိုအားပေးမှုနဲ့မြန်မာလက်ဝဲကိုအားပေးမှုကလည်းတစ်နှစ်တည်းတစ်နှစ်ပုံမှန်ကွာခြားလာပါတယ်။ဒီနေ့မှလည်း One Championship ပြိုင်ပွဲကိုအရင်နှစ်ထွက်တဲ့ပို့ပြီးပြည်သက်အားပေးမှုများလာမလား။ပြိုင်ပွဲဝင်တွေရဲ့ပြင်ဆင်မှုတွေခံယူချက်တွေကိုကျွန်တော်တို့ဦးမီရာကနေအခုလိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။